ခန်းကြီး9အငယ်1မှ9တို့ရတွင်ယူဒအမျိုးဇေရဇာဗတိကာမိတို့မှဆင်းသက်သောအာခံသည်ကျိန်အပ်သောအရာကိုသိမ်းယူ၍ထိုအရာအားဖြင့်ဣသရေလအမျိုးသားတို့သည်ပြစ်မှားသောအပြစ်ရှိသောကြောင့်ထာဝရဘုရားသည်သူတို့၌အမျက်ထွက်တော်မူ၏ယောရှုသည်လည်းယေရိခေါမြို့မှလူတို့ကိုစေလွှတ်၍သင်တို့သည်ဗေသလမြို့အရှေ့ဗေသဝင်မြို့အနားမှရှိသောအာဣမြို့သို့တွား၍ထိုပြည်ကိုကြည့်ရှုကြလော့ဟုမှားထားသည့်အတိုင်းသူတို့သည်တွား၍အာဣမြို့ကိုကြည့်ရှုပြီးလျှင်ယောရှုထံသို့ပြန်လာ၍ဤလူတို့ကိုအကုန်အစင်မတွားပါစေနှင့်လူ2000-3000လောက်တွား၍အာဣမြို့ကိုလှုပ်ကြံပါစေထိုမြို့သို့တွားရတွင်ဤလူအပေါင်းတို့ကိုမပင်ပန်းစေပါနှင့်မြို့သားတို့သည်မများပါဟုလျှောက်သည်နှင့်အညီလူ3000ခန့်မျှချီတွား၍အာဣမြို့သားတို့ရှေ့မှပြေးရကြ၏အာဣမြို့သားတို့သည်လူ36ယောက်တို့ကိုတတ်ကြ၏မြို့တကားမှသည်ရှေဗရိမ်အရပ်တိုင်အောင်လိုက်၍ထိုအရပ်၌ဆင်းရာတွင်လှုပ်ကြံကြသောကြောင့်လူများတို့၏စိတ်နှလုံးသည်အရည်ကျူ၍ရေကဲ့သို့ဖြစ်လေ၏ထိုအခါယောရှုသည်မိမိအဝတ်ကိုဆုတ်၍ဣသရေလအမျိုးအသက်ကြီးသူတို့နှင့်တကွမိမိတို့ခေါင်းပေါ်၌မြေမှုန့်ကိုတင်၍ထာဝရဘုရား၏သေတ္တာတော်ရှေ့မှညဦးတိုင်အောင်ဝတ်လျက်နေကြ၏ယောရှုကလည်းအိုအရှင်ထာဝရဘုရားကိုယ်တော်သည်ဤလူအပေါင်းတို့ကိုအာမောရိလူတို့လက်သို့အပ်၍ဖျက်ဆီးစေခြင်းငှါယော်ဒန်မြစ်တစ်ဖက်သို့အဘယ်ကြောင့်ဆောင်ခဲ့တော်မူသနည်းအကျွန်ုပ်တို့သည်ရောင်ရဲသောစိတ်ရှိ၍ယော်ဒန်မြစ်ရှေ့ဘက်၌နေကြပါစေသောအိုဘုရားရှင်ဣသရေလအမျိုးသားတို့သည်ရန်သူတို့ရှေ့မှကြောကိုလှည့်ရကြသည်ဖြစ်၍အကျွန်ုပ်သည်အဘယ်သို့ပြောရပါမည်နည်းခါနနိလူအစရှိသောဤပြည်သူပြည်သားအပေါင်းတို့သည်ထိုသိတင်းကိုကြားလျင်အကျွန်ုပ်တို့ကိုဝိုင်း၍အကျွန်ုပ်တို့၏နာမည်ကိုမြေကြီးမှပယ်ရှင်းကြပါလိမ့်မည်ကိုယ်တော်သည်ကြီးမြတ်သောနာမတော်အဖို့အလို့ငှာအဘယ်သို့ပြုတော်မူမည်နည်းဟုလျှောက်ဆို၏အငယ်30မှ15ထာဝရဘုရားကလည်းထလော့အဘယ်ကြောင့်ဝတ်၍နေသနည်းဣသရေလအမျိုးသည်ပြစ်မှားပြီငါမှားထားသောပဋိညာဉ်တရားကိုဖျက်လေပြီကျင့်အပ်သောအရာကိုခိုးယူ၍ပရိယာယ်ပြုသဖြင့်မိမိဥစ္စာထဲမှထားလေပြီထိုသို့ဣသရေလအမျိုးသားတို့သည်ကျင့်အပ်သောသူဖြစ်သောကြောင့်ရန်သူတို့ရှေ့မှမခံမရပ်နိုင်ကြောကိုလှည့်ရကြ၏ကျင့်အပ်သောသူကိုသင်တို့အထက်ကမပယ်မရှင်းလျှင်သင်တို့နှင့်အတူငါမနေထ၍လူများတို့ကိုတန်ရှင်းစေလော့နက်ဖြန်နေ့အဖို့ကိုတန်ရှင်းစေကြဟုဆင့်ဆိုလော့ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကားအိုဣသရေလအမျိုးကျင့်အပ်သောအရာသည်သင်တို့အထဲ၌ရှိ၏ထိုအရာကိုသင်တို့အထဲကမပယ်မရှင်းမီတိုင်အောင်ရန်သူတို့ရှေ့မှမခံမရပ်နိုင်ကြနက်ဖြန်နံနက်၌သင်တို့သည်အမျိုးအနွယ်လိုက်ချင်းကပ်ရကြမည်ထာဝရဘုရားမှတ်တော်မူသောအမျိုးသည်အဆွေအမျိုးလိုက်ချင်းကပ်ရကြမည်ထာဝရဘုရားမှတ်တော်မူသောအဆွေအမျိုးသည်အိမ်တောင်စုံနှင့်ချင်းကပ်ရကြမည်ထာဝရဘုရားမှတ်တော်မူသောအိမ်တောင်သည်လူအသီးသီးချင်းကပ်ရကြမည်ကျင့်အပ်သောအရာပါလျက်မှတ်တော်မူသောသူမှဆ၍သူ၌ရှိသမျှတို့ကိုမီးရှို့ရကြမည်အကြောင်းမူကားသူသည်ထာဝရဘုရား၏ပဋိညာဉ်တရားကိုဖျက်၍ဣသရေလအမျိုး၌အာဓမအမှုကိုပြုလေပြီဟုယောရှုအားမိန့်တော်မူ၏အငယ်16မှ26နံနက်စောစောယောရှုသည်ထ၍ဣသရေလလူတို့ကိုအမျိုးအနွယ်လိုက်ဆောင်ခဲ့သဖြင့်ယုဒအမျိုးကိုမှတ်တော်မူ၏ယုဒအမျိုးကိုဆောင်ခဲ့သဖြင့်ဇေရိအဆွေမျိုးကိုမှတ်တော်မူ၏ဇေရိအဆွေမျိုးအိမ်တောင်ဆုံးအသီးသီးတို့ကိုဆောင်ခဲ့သဖြင့်ဇာဗဒိအိမ်တောင်ကိုမှတ်တော်မူ၏ထိုအိမ်တောင်လူအသီးသီးတို့ကိုဆောင်ခဲ့သဖြင့်ယုဒအမျိုးဇေရဇာဗဒိကာမိတို့မှဆင်းသက်သောအာခံကိုမှတ်တော်မူ၏ယောရှုကလည်းငါသားဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုချီးမွမ်း၍ရှေ့တော်၌ကိုယ်အပြစ်ကိုဖော်ပြတောင်းပန်ပါလော့
သင်ပြုမိသောအမှုကိုငါအားပြောပါလော့ဝှက်၍မထားပါနှင့်ဟုအာခံအားဆိုလျင်အာခံကဟုတ်ပါ၏ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုကျွန်တော်ပြစ်မှားပါပြီကျွန်တော်ပြုမိသောအမှုဟုမူကားလူယူသောဥစ္စာတို့တွင်မြတ်သောဗာဗုလုန်ဝတ်လုံငွေနှစ်ပိဿာရွှေတုံးအကျပ်50ကိုကျွန်တော်မြင်သဖြင့်တက်မဲ့၍သိမ်းယူမိပါပြီကျွန်တော်တဲအတွင်းမြေ၌မြုပ်တဲ့ငွေသည်အောက်ဆုံးရှိပါသည်ဟုယောရှုအားပြန်လျှောက်လေ၏ထိုအခါယောရှုစေလွတ်သောသူတို့သည်တဲသို့ပြေး၍ထိုဥစ္စာသည်တဲအတွင်းမြေ၌မြုပ်လျက်ငွေသည်အောက်ဆုံးရှိသည်ကိုတွေ့သောတဲတဲကထုတ်၍ယောရှုထံဣသရေလအမျိုးသားရှေ့သို့ဆောင်သွားသဖြင့်ထာဝရဘုရားရှေ့တော်၌ထားကြ၏ယောရှုနှင့်ဣသရေလအမျိုးသားအပေါင်းတို့သည်ဇေရသားအာခန်မှစ၍ထိုငွေဝတ်လုံရွှေတုံးသားသမီးသိုးနွားမြင်းတဲနှင့်တကွသူ၌ရှိသမျှတို့ကိုအာခေါ်ကျိုင်းသို့ဆောင်သွားပြီးမှယောရှုကငါတို့ကိုအဘယ်ကြောင့်နှောက်ရှက်သနည်းယနေ့ထာဝရဘုရားသည်တင့်ကိုနှောက်ရှက်တော်မူမည်ဟုဆိုသည်ဖြင့်ဣသရေလအမျိုးသားအပေါင်းတို့သည်ကြောက်ခဲနှင့်ပြစ်ကြ၏ကြောက်ခဲနှင့်ပြစ်ကြပြီးမှမိရှို့ကြ၏သူအပေါ်၌များစွာသောကြောက်တို့ကိုပုံထားကြ၍ယနေ့တိုင်အောင်ရှိ၏ထာဝရဘုရားသည်လည်းအမျက်တော်အရှိန်ကိုငြိမ်းစေတော်မူ၏ထိုအမှုကိုအစွဲပြု၍ထိုကျိုင်းကိုယနေ့တိုင်အောင်အာခေါ်ကျိုင်းဟုခေါ်ဝေါ်ကြသည်ခန်းကြီးရှိအငယ်1မှ9တပန်ထာဝရဘုရားကလည်းသင်သည်မကြောက်နှင့်စိတ်မပြတ်နှင့်သင်၌ပါသောစစ်သူရဲ့အပေါင်းတို့ကိုခေါ်၍အာဣမြို့သို့ထသွားလော့အာဣမင်းကြီးနှင့်သူ့လူများသူ့မြို့သူ့မြေကိုတင့်လက်၌ငါအပ်မည်ယေရိခေါမြို့နှင့်မင်းကြီးအားပြုတကဲ့သို့အာဣမြို့နှင့်မင်းကြီးအားပြုရမည်တို့အတွင်လူယူသောဥစ္စာတိရစ္ဆာန်များကိုကိုယ်အဖို့သိမ်းရမည်မြို့နောက်မှကင်းတက်ကိုထားရမည်ဟုယောရှုအားမိန့်တော်မူသည့်အတိုင်းယောရှုနှင့်စစ်သူရဲ့အပေါင်းတို့သည်အာဣမြို့ကိုတိုက်ခြင်းဟံထားကြ၏ယောရှုသည်ခွန်အားကြီးသောစစ်သူရဲ့3000တို့ကိုရွေးချယ်၍ညအခါစေလွတ်လျက်သင်တို့သည်ထိုမြို့ကိုတိုက်ခြင်းဟံမြို့နောက်မှကင်းထိုးလျက်နေကြလော့မြို့နှင့်ဝေးဝေးခွာ၍မသွားကြနှင့်တညီတညွတ်ထီအသင့်နေကြလော့ငါနှင့်တကွငါ၌ပါသောသူအပေါင်းတို့သည်မြို့အနီးသို့ချဉ်ကပ်မည်သူတို့သည်ယမန်ကဲ့သို့တိုက်ခြင်းဟံထွက်လာကြသောအခါငါတို့သည်သူတို့ရှေ့မှပြေးရကြမည်သူတို့လည်းလိုက်ခြင်းဟံမြို့ထဲကထွက်၍မြို့နှင့်ကွာမှန်းကိုမသိဘဲခွာ၍လိုက်ကြလိမ့်မည်အကြောင်းမူကားသူတို့ရှေ့မှငါတို့သည်ပြေးသောအခါယမန်ကဲ့သို့ငါတို့ရှေ့မှပြေးကြပြီဟုသူတို့ဆိုကြလိမ့်မည်ထိုအခါသင်တို့သည်ကင်းထိုးလျက်နေရာအရပ်မှထ၍မြို့ကိုတိုက်လျင်သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့လက်၌အပ်တော်မူမည်အငယ်8မှ73တိုက်၍အောင်သောအခါမြို့ကိုမီးရှို့ရကြမည်ထာဝရဘုရားမိန့်တော်မူသည့်အတိုင်းပြုရကြမည်ထိုတို့ငါဆင့်ဆိုသည်ဟုထိုသူတို့အားမှားထားလေ၏ယောရှုစေလွတ်သည့်အတိုင်းထိုသူတို့သည်ကင်းထိုးခြင်းငှါသွား၍ဗေသလမြို့နှင့်အာဣမြို့စပ်ကြားတွင်အာဣမြို့အနောက်ဘက်မှနေကြ၏ယောရှုသည်ထိုညတွင်လူများထဲမှနေသေး၏နံနက်စောစောထ၍လူများတို့ကိုရေတွက်ပြီးမှဣသရေလမျိုးအသက်ကြီးသူတို့နှင့်အတူအာဣမြို့သို့အဦးချီသွားလေ၏ယောရှု၌ပါသောစစ်သူရဲ့အပေါင်းတို့သည်လိုက်၍မြို့အနီးသို့ရောက်ပြီးလျှင်မြို့မြောက်ဘက်၌တက်ချကြ၏သူတို့နှင့်မြို့စပ်ကြားမှာဂျိုင်းတစ်ခုရှိ၏တဖန်အာဣမြို့အနောက်ထိုမြို့နှင့်ဗေသလမြို့စပ်ကြားမှာကင်းထိုးစေခြင်းဟံလူ9000ခန့်မျှထားလေ၏ထိုတို့လျှင်မြို့မြောက်ဘက်မှဘူချီအပေါင်းခင်းကျင်းလျက်အနောက်ဘက်မှလည်းကင်းထိုးလျက်အသီးအသီးနေရာကျကြသောအခါယောရှုသည်ထိုညတွင်ဂျိုင်းအလယ်သို့သွားလေ၏အငယ်14မှ19ထိုအချင်းရာတို့ကိုအာဣမင်းကြီးသည်မြင်လျှင်မြို့သားယောက်ျားတို့သည်စောစောထ၍အလျင်အမြန်ပြင်ဆင်ပြီးမှမင်းကြီးသည်လူအပေါင်းတို့နှင့်တကွဣသရေလအမျိုးသားတို့ကိုတိုက်ခြင်းဟံ
ချင်းချက်သောအချိန်၌လွင်ပြင်သို့ချီသွားလေ၏တို့ရတွင်မြို့နောက်မှကင်းတက်ရှိမှန်းကိုမသိယောရှုနှင့်ဣဒရေလအမျိုးသားအပေါင်းတို့သည်ရှုံးဟန်ပြုလျက်တောလမ်းဖြင့်ပြေးကြ၏သူတို့ကိုလိုက်ခြင်းငှာအာဣမင်းကြီးသည်မြို့၌ရှိသည်မြတ်သောယောက်ျားတို့ကိုနှိုးဆော်ပြီးလျှင်မြို့သားတို့သည်ယောရှုကိုလိုက်၍မြို့နှင့်ကွာမှန်းမသိကွာသွားကြ၏ဣဒရေလအမျိုးသားတို့ကိုမလိုက်ဘဲအာဣမြို့နှင့်ဗေသလမြို့၌ယောက်ျားတစ်ယောက်မျှမနေမြို့ကိုလှတ်ထားလျက်ဣဒရေလအမျိုးသားတို့ကိုလိုက်ကြ၏အငယ်16မှ24ထာဝရဘုရားကလည်းသင်ကိုင်သောလှံကိုအာဣမြို့သို့ရွယ်လော့ထိုမြို့ကိုတင့်လက်သို့ငါအပ်မည်ဟုယောရှုအားမိန့်တော်မူသည့်အတိုင်းယောရှုသည်မိမိကိုင်သောလှံကိုထိုမြို့သို့ရွယ်လေ၏ရွယ်သောအခါကင်းတပ်သားတို့သည်ချက်ချင်းထ၍အလျင်အမြန်ပြေးလျက်မြို့ထဲသို့ဝင်မိလျှင်ကြိုးစား၍သိမ်းယူပြီးမှမိရှို့ကြ၏အာဣမြို့သားတို့သည်ပြန်ကြည့်၍မြို့ကိုလောင်သောမီး၏အခိုးသည်မိုးကောင်းကင်သို့တက်လျက်ရှိသည်ကိုမြင်သောအခါအဘယ်အရက်ကိုမျှပြေးခြင်းငှာမတက်ဆွမ်းနိုင်ကြတောသို့ပြေးသောသူတို့သည်လည်းလိုက်သောသူတို့ကိုပြန်လှန်၍တိုက်ကြ၏ကင်းတပ်သားတို့သည်မြို့ကိုရ၍မြို့၌မိကိုတက်လျက်ရှိသည်ကိုယောရှုနှင့်ဣဒရေလအမျိုးသားအပေါင်းတို့သည်မြင်လျှင်တဖန်ပြန်လှည့်၍အာဣမြို့သားတို့ကိုတိုက်တတ်ကြ၏အခြားသောသူတို့သည်လည်းမြို့ထဲကထွက်၍တိုက်သောကြောင့်ဣဒရေလအမျိုးသားတို့သည်အာဣလူတို့ကိုညှက်၍တိုက်သဖြင့်တယောက်ကိုမျှမလွတ်မကြံကျွင်းစေခြင်းငှာလုပ်ကြံကြ၏အာဣမင်းကြီးကိုအရှင်ဖမ်း၍ယောရှုထံသို့ဆောင်ခဲ့ကြ၏ဣဒရေလအမျိုးသားတို့သည်လွင်ပြင်၌၎င်းလိုက်ရှာရာတော၌၎င်းအာဣမျိုးသားအပေါင်းတို့ကိုလုပ်ကြံ၍ဓာဖြင့်အကုန်စင်တုတ်တင်ပြီးမှတဖန်မြို့သို့ပြန်လာ၍ဓာဖြင့်လုပ်ကြံကြ၏အငယ်25မှ29ထိုနေ့၌12000ခန့်မျှရှိသောအာဣမြို့သားယောက်ျားမိန်းမအပေါင်းတို့သည်တည်ကြ၏အာဣမြို့သူမြို့သားအပေါင်းတို့ကိုအကုန်စင်မဖျက်ဆီးမိတိုင်အောင်ယောရှုသည်လှန်ကင်သောလက်ကိုမသိမ်းမယုတ်တို့ရတွင်ထာဝရဘုရားသည်ယောရှုအားမှားထားတော်မူသောစကားအတိုင်းတိရစ္ဆာန်များနှင့်လက်ရဥစ္စာများကိုဣသရေလအမျိုးသားတို့သည်ကိုယ်အဖို့သိမ်းယူကြ၏ယောရှုသည်လည်းအာဣမြို့ကိုမိရှို့၍ယနေ့တိုင်အောင်ထာဝရဖျက်ဆီးရာအမှိုက်ပုံဖြစ်စေ၏အာဣမင်းကြီးကိုညဦးတိုင်အောင်တစ်ပင်တွင်ဆွဲထား၍မိုးချုပ်သောအခါယောရှုစီရင်သည့်အတိုင်းအသေးကောင်ကိုတစ်ပင်ကချပြီးလျှင်မြို့တကားဝ၌ပစ်ထား၍အသေးကောင်အပေါ်၌များစွာသောကျောက်တို့ကိုစုပုံကြ၏ထိုကျောက်ပုံသည်ယနေ့တိုင်အောင်ရှိ၏အငယ်30မှ35ထိုအခါယောရှုသည်ဧဗလတောင်ပေါ်မှဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအဖို့ယဇ်ပလ္လင်ကိုတည်လေ၏ထာဝရဘုရား၏ကျွန်မောရှေသည်ဣသရေလအမျိုးသားတို့ကိုမှားထား၍မောရှေ၏ပညတ္တိကျမ်း၌ရေးမှတ်လျက်ရှိသည့်အတိုင်းတန်တစာမပါမသုံးဘဲမကွဲမပြတ်သောကျောက်တို့ဖြင့်ယဇ်ပလ္လင်ကိုတည်၍ထာဝရဘုရားအဖို့မီးရှို့ရာယဇ်မိဿဟာယယဇ်တို့ကိုပူဇော်ကြ၏ယောရှုသည်လည်းထိုကျောက်ပေါ်၌မောရှေ၏ပညတ်တရားကိုဣသရေလအမျိုးသားတို့ရှေ့မှရေးကူးလေ၏ဣသရေလအမျိုးသားတို့ကိုကောင်းချီးပေးခြင်းအလိုငှာထာဝရဘုရား၏ကျွန်မောရှေမှားထားခဲ့သည့်အတိုင်းဣသရေလအမျိုးအသက်ကြီးဘူမင်းတရားသူကြီးအမျိုးသားအပေါင်းတို့သည်ယေဘရဟိလေဝိသားထံသောထာဝရဘုရား၏ဗြိဉ္ဉ်သေတ္တာနှစ်ဖက်၌ရပ်၍အမျိုးသားစစ်နှင့်တကျွန်းတနိုင်ငံသားပါလျက်ဂေရစိန်တောင်ပေါ်မှလူတဝက်ဧဗလတောင်ပေါ်မှတဝက်တို့သည်နေကြလျင်ပညတ္တိကျမ်း၌ရေးထားသမျှသောကောင်းကြီးမင်္ဂလာစကားနှင့်ကျိန်ခြင်းအမင်္ဂလာစကားသည်ဟုသောတရားစကားအလုံးစုံတို့ကိုဖတ်ရွတ်လေ၏ယောရှုသည်မောရှေမှားထားသောစကားတခုံးကိုမျှမချံမကျွင်းမိန်းမသူငယ်တကျွန်းတနိုင်ငံသားပါသောဣသရေလအမျိုးသားအပေါင်းတို့ရှေ့မှအကုန်စင်ဖတ်ရွတ်လေ၏အခန်းကြီး9အငယ်1မှ15
ယော်ဒန်မြစ်အနောက်ဘက်တောင်ပေါ်၌၎င်း၊ချိုင့်ထဲ၌၎င်း၊လေဗနုန်တောင်တစ်ဖက်မဟာပင်လယ်ကမ်းတစ်လျှောက်လုံး၌၎င်းနေသောဟိတ္တိ၊အာမောရိ၊ခါနနိ၊ဖေရဇိ၊ဟိဝိ၊ယေဗုသိအမျိုးမင်းကြီးအပေါင်းတို့သည်သိတင်းကြားသောအခါယောရှုနှင့်ဣသရေလအမျိုးသားတို့ကိုစစ်တိုက်ခြင်းငှါတညီတညွတ်တည်းစည်းဝေးကြ၏။ဂိဗောင်မြို့သားတို့သည်ယေရိခေါမြို့အာဣမြို့၌ယောရှုပြုသောအမှုကိုကြားသောအခါပရိယာယ်ပြု၍တန်တမန်လုပ်လျက်မြဲပေါ်မှဟောင်းနွမ်းသောအိတ်တို့ကိုတင်၍ဟောင်းနွမ်းဆွတ်ကွဲဖာပြင်သောစပျစ်ရည်တရေဘူးတို့ကိုယူကြ၏။ဟောင်းနွမ်းဖာပြင်သောခြေနင်းကိုစီး၍ဟောင်းနွမ်းသောအဝတ်ကိုလည်းဝတ်ကြ၏။အောက်၌မှိုတက်လျက်ရှိသောရိက္ခာကိုသာဆောင်ခဲ့လျက်ယောရှုရှိရာဂိလဂါလတပ်သို့ရောက်လာလျှင်အကျွန်ုပ်တို့သည်မိဿဟာယဖွဲ့ခြင်းငှါဝေးသောပြည်ကလာကြပါသည်ဟုယောရှုနှင့်ဣသရေလလူတို့အားပြောဆိုကြ၏။ဣသရေလအမျိုးသားတို့ကလည်းသင်တို့သည်ငါတို့အနားမှာနေသည်မနေသည်ကိုမသိနိုင်အဘယ်သို့မိဿဟာယဖွဲ့နိုင်သတည်းဟုဟိဝိလူတို့အားဆိုကြလျှင်သူတို့ကအကျွန်ုပ်တို့သည်ကိုရော့ကျွန်ဖြစ်ပါ၏ဟုယောရှုအားလျှောက်ဆိုကြ၏။ယောရှုကလည်းသင်တို့သည်အဘယ်သို့သောသူနည်းအဘယ်အရပ်ကလာကြသနည်းဟုမေးလျှင်သူတို့ကကိုရော၏ဘုရားသခင်ထာဝရဘုရား၏နာမတော်ကြောင့်ကိုရော့ကျွန်တို့သည်အလွန်ဝေးသောပြည်ကလာပါပြီ။ထာဝရဘုရား၏တည်င်းတော်ကို၎င်းအဲဂုတ္တုပြည်၌ပြုတော်မူသမျှကို၎င်းယော်ဒန်မြစ်အရှေ့ဘက်၌နေသောအာမောရိမင်းကြီးဟေရှဘုန်ရှင်ဘုရင်ရှိဟုန်အာရှတရုမြို့မှနေသောဗာရှန်ရှင်ဘုရင်ဩဃတို့၌ပြုတော်မူသမျှကို၎င်းကြားပါပြီ။ထိုကြောင့်အကျွန်ုပ်တို့၌အသက်ကြီးသောသူတို့နှင့်ပြည်သူပြည်သားအပေါင်းတို့ကလမ်းခရီးရိက္ခာကိုယူ၍သူတို့ကိုခရီးဥကြိုပြုခြင်းငှါတွားကြလော့။ငါတို့သည်သူတို့၏ကျွန်ဖြစ်ကြောင်းနှင့်မိဿဟာယဖွဲ့ရပါမည်အကြောင်းကိုလျှောက်ထားကြလော့ဟုမှာလိုက်ပါပြီ။ကိုရော့ထံသို့ရောက်အံ့သောငှါထွက်လာသောနေ့၌ခရီးရိက္ခာဘို့ကိုအိမ်မှဆောင်ယူခဲ့သောဤမုန့်သည်ပူနွေးလျက်ရှိပါ၏။ယခုကြည့်ပါအောက်လျက်မှိုတက်လျက်ရှိပါ၏။စပျစ်ရည်ပြည့်သောဤတရေဘူးတို့သည်အသစ်ဖြစ်တော်လဲယခုကြည့်ပါဆုတ်ကွဲလျက်ရှိပါ၏။ဤအဝတ်ဤခြေနှင်းတို့သည်လည်းအလွန်ခရီးဝေးသောကြောင့်ဟောင်းနွမ်းပါပြီဟုပြန်လျှောက်ကြ၏။ဣသရေလလူတို့သည်ထာဝရဘုရားထံတော်၌အခွင့်မပန်ဘဲထိုသူတို့၏ရိက္ခာကိုစားကြ၏။ယောရှုသည်လည်းသူတို့ကိုစစ်မှုနှင့်လွတ်စေ၍အသက်ချမ်းသာစေမည်အကြောင်းမိဿဟာယဖွဲ့၏။ပရိသတ်မင်းတို့သည်လည်းကျိန်ဆိုခြင်းကိုပြုကြ၏။16မိဿဟာယဖွဲ့၍3 ရက်လွန်သောအခါထိုသူတို့သည်အိမ်နီးချင်းဖြစ်၍အနားမှနေကြောင်းကိုဣသရေလအမျိုးသားတို့သည်ကြားသိလျှင်ခရီးသွား၍3 ရက်မြောက်သောနေ့၌သူတို့မြို့ရွာသို့ရောက်ကြ၏။သူတို့မြို့ကဂိဗောင်မြို့၊ခေဖိရာမြို့၊ဗေရုတ်မြို့၊ကိရယတ်ယာရိမ်မြို့ကြီး။ပရိသတ်အကဲအမှူးတို့သည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုတိုင်တည်၍ကျိန်ဆိုခြင်းကိုပြုသောကြောင့်ဣသရေလအမျိုးသားတို့သည်သူတို့ကိုမလုပ်ကြံကြ။ပရိသတ်အပေါင်းတို့သည်အကဲအမှူးတို့ကိုအပြစ်တင်ကြ၏။အကဲအမှူးတို့ကလည်းငါတို့သည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုတိုင်တည်၍ကျိန်ဆိုခြင်းကိုပြုသောကြောင့်သူတို့ကိုမထိမခိုက်ရ။သူတို့အားကျိန်ဆိုမိသောကြောင့်အပြစ်ဒဏ်ရောက်မည်ကိုစိုးရိမ်၍အသက်ချမ်းသာပေးသဖြင့်အဘယ်သို့ပြုရမည်နည်းဟုမူကားအကဲအမှူးများဂတိရှိသည့်အတိုင်းအသက်ချမ်းသာပေး၍ပရိသတ်အပေါင်းတို့အဖို့ထင်းခုတ်သောသူရေခတ်သောသူဖြစ်စေရမည်ဟုပရိသတ်အပေါင်းတို့အားပြန်ပြောကြ၏။ယောရှုသည်လည်းသူတို့ကိုခေါ်၍သင်တို့သည်ငါတို့အနားမှနေလျက်ပင်ဝေးသောအရပ်ကလာပါပြီဟုဆို၍ငါတို့ကိုအဘယ်ကြောင့်လှည့်စားကြသနည်း။ယခုမှသင်တို့သည်ကျိန်အပ်သောသူဖြစ်သဖြင့်ကျွန်ခံ၍
ငါ၏ဖျားသခင်အိမ်တော်အဖို့ထင်းခုတ်ခြင်းရေခတ်ခြင်းအမှုနှင့်တယောက်မျှမလွတ်ရဟုဆို၏သူတို့ကလည်းဤပြည်တစ်လျှောက်လုံးကိုတင်တို့အားပေး၍ပြည်သူပြည်သားအပေါင်းတို့ကိုတင်တို့ရှေ့မှပယ်ရှင်းခြင်းငှာကိုရော၏ဖျားသခင်ထာဝရဘုရားသည်မိမိကျွန်မောရှေအားမှားထားတော်မူကြောင်းကိုကိုရောကျွန်တို့သည်ဆက်ဆက်ကြားသိ၍တင်တို့လက်၌အသက်ဆုံးမည်ကိုအလွန်ကြောက်သောကြောင့်ဤအမှုကိုပြုပါပြီယခုမှကျွန်တော်တို့သည်ကိုရောလက်တွင်ရှိပါ၏ကျွန်တော်တို့၌ပြုကောင်းပြုသင့်သည်ဟုစိတ်တော်ထင်သည့်အတိုင်းပြုတော်မူပါဟုယောရှုအားပြန်လျှောက်ကြ၏ထိုတို့နှင့်အညီယောရှုသည်ပြု၍သူတို့ကိုအသက်ချမ်းသာစေခြင်းငှာဣသရေလလူတို့လက်မှကယ်နှုတ်သဖြင့်ထာဝရဘုရားရွေးကောက်တော်မူသောအရပ်၌တည်သောရစ်ပလင်တော်အဖို့ပရိသတ်တော်အဖို့ထိုသူတို့သည်ယနေ့တိုင်အောင်ထင်းခုတ်၍ရေခတ်ရမည်အကြောင်းထိုနေ့၌စီရင်လေ၏အခန်းကြီး30အငယ်1မှ73ယောရှုသည်ယေရိခေါမြို့နှင့်မင်းကြီးကိုပြုတ်တကဲ့သို့အာဣမြို့နှင့်မင်းကြီးကိုတိုက်ယူ၍ရှင်းရှင်းဖျက်ဆီးကြောင်းကို၎င်းဂိဗောင်မြို့သားတို့သည်ဣသရေလအမျိုးသားတို့နှင့်မိဿဟာယဖွဲ့၍အတူနေကြောင်းကို၎င်းယေရုရှလင်မင်းကြီးအဒေါနိဇေဒက်သည်ကြားသောအခါဂိဗောင်မြို့သည်မြို့တော်ကဲ့သို့ကြီးစွာသောမြို့အာဣမြို့ထက်ကြီး၍မြို့သားယောက်ျားအပေါင်းတို့သည်ခွန်အားနှင့်ပြည့်စုံသောကြောင့်အလွန်ကြောက်ရွံ့ကြ၏ထိုအခါယေရုရှလင်မင်းကြီးအဒေါနိဇေဒက်သည်ဟေဗြုန်မင်းကြီးဟောဟန်ယာမုတ်မင်းကြီးပိရန်လာခိရှမင်းကြီးယာဖျာဧဂလုန်မင်းကြီးဒေပိရတို့ထံသို့ဆေလွတ်၍ဂိဗောင်မြို့သည်ယောရှုမှစ၍ဣသရေလအမျိုးသားတို့နှင့်မိဿဟာယဖွဲ့သောကြောင့်ထိုမြို့ကိုလုပ်ကြံခြင်းငှာငါထံသို့လာ၍ငါနှင့်အတူကူညီကြပါဟုနှိုးဆော်သည့်အတိုင်းယေရုရှလင်မင်းကြီးဟေဗြုန်မင်းကြီးယာမုတ်မင်းကြီးလာခိရှမင်းကြီးဧဂလုန်မင်းကြီးတည်းဟုသောအာမောရိမင်းကြီး5ပါးတို့သည်စည်းဝေး၍မိမိတို့ဘိုးပါစစ်သည်အပေါင်းတို့နှင့်တကွစစ်ချီ၍ဂိဗောင်မြို့ရှိမှတပ်ချလျက်စစ်တိုက်ကြ၏ဂိဗောင်မြို့သားတို့သည်ယောရှုရှိရာဂိလဂါလမြို့သို့ဆေလွတ်၍ကိုရောဤကျွန်တို့ကိုကြည့်ရှုလျက်နေတော်မမူပါနှင့်အလျင်အမြန်ကြွ၍မဆကယ်တင်တော်မူပါတောင်ပေါ်မှနေသောအာမောရိမင်းကြီးအပေါင်းတို့သည်ကျွန်တော်တို့ကိုတိုက်ခြင်းငှာစီဝေးကြပါပြီဟုလျှောက်ကြ၏ယောရှုသည်လည်းစစ်မှု၌ကျင်လည်သောသူခွန်အားကြီးသောသူရဲ့အပေါင်းတို့နှင့်တကွဂိလဂါလမြို့မှတက်သွားလေ၏ထာဝရဘုရားကလည်းသူတို့ကိုမကြောက်နှင့်သင်၏လက်၌ငါအပ်မည်သင်ရှေ့မှလူတစ်စုံတစ်ယောက်မျှမခံမရပ်နိုင်ရာဟုယောရှုအားမိန့်တော်မူ၏ယောရှုသည်ဂိလဂါလမြို့မှတညလုံးချီသွား၍ရန်သူတို့ကိုအမှတ်တမဲ့တိုက်သဖြင့်ထာဝရဘုရားသည်သူတို့ကိုဣသရေလအမျိုးသားရှေ့မှရှုံးစေ၍ဂိဗောင်မြို့အနားမှကြီးစွာသောလုပ်ကြံခြင်းအားဖြင့်တတ်၍ဘေတောရုံမြို့သို့သွားသောလမ်း၌လိုက်လျက်အဇေကာမြို့မေကတာမြို့တိုင်အောင်လုပ်ကြံတော်မူ၏ထိုသူတို့သည်ဣသရေလလူတို့ရှေ့မှပြေး၍ဘေတောရုံမြို့သို့ဆင်းသွားရာတွင်ထာဝရဘုရားသည်မိုဃ်းကောင်းကင်မှကြီးစွာသောမိုဃ်းသီးကိုအဇေကာမြို့တိုင်အောင်သူတို့အပေါ်၌ချတော်မူ၍သူတို့သည်ဣသရေလလူတို့၏ဓာကြောင့်သေသည်ထက်မိုဃ်းသီးကြောင့်သာ၍သေကြ၏ထိုသို့အာမောရိလူတို့ကိုဣသရေလအမျိုးသားတို့၌အပ်တော်မူသောနေ့မှာယောရှုသည်ထာဝရဘုရားကိုဆုတောင်းပြီးလျှင်အိုနေသင်သည်ဂိဗောင်မြို့၌၎င်းအိုလသင်သည်အာယလုန်ချိုင့်၌၎င်းငြိမ်ဝတ်စွာနေလော့ဟုဣသရေလအမျိုးသားများရှေ့တွင်မြွက်ဆိုသည့်အတိုင်းဣသရေလလူတို့သည်ရန်သူတို့အားအပြစ်ဒဏ်မပေးမီတိုင်အောင်နေသည်ငြိမ်ဝတ်စွာနေ၍လသည်ရပ်လေ၏ယာရှာဤစာ၌ပါသည်ကားမိုဃ်းကောင်းကင်အလယ်၌နေသည်ရပ်နေ၏ဝင်မြဲဝင်အံ့သောငါတနေ့လုံးအလျင်မပြုတ်ပါသည်မဟုတ်လောအငယ်14မှ21
ထာဝရဘုရားသည်လူစကားကိုနားထောင်၍ထိုသို့သောနေ့တစ်နေ့မျှမဖြစ်စဖူးနောက်တဖန်လည်းမဖြစ်အကြောင်းမူကားထာဝရဘုရားသည်ဣသရေလအမျိုးဘက်မှစစ်တိုက်တော်မူ၏ထိုနောက်ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွဂိလဂလတပ်သို့ပြန်သွား၏မင်းကြီး9ပါးတို့သည်ပြေး၍မေဂဒါလှိုင်ကောင်း၌ပုန်းလျက်နေကြ၏မေဂဒါလှိုင်ကောင်း၌ပုန်းလျက်နေသောမင်းကြီး9ပါးကိုတွေ့ပါပြီဟုယောရှုအားကြားလျှောက်လျင်ယောရှုကလှိုင်ကောင်းဝပေါ်မှကြီးစွာသောကြောက်တို့ကိုလှိမ့်ပုံ၍လူဆောင်တို့ကိုထားကြလော့တင်တို့မူကားမဆိုင်မလင့်ရန်သူတို့ကိုလိုက်၍မိသမျှသောသူတို့ကိုကွပ်မျက်ကြမြို့ထဲသို့မဝင်စေကြနှင့်တင်တို့၏ဘုရားသခင်ထာဝရဘုရားသည်သူတို့ကိုတင်တို့လက်၌အပ်တော်မူပြီဟုမှားထားလေ၏ယောရှုနှင့်ဣသရေလလူတို့သည်ရန်သူတို့ကိုကြီးစွာသောလှုပ်ကြံခြင်းအပြင်တုတ်တင်ပယ်ရှင်းပြီးမှကြံကျွင်းသောသူအချို့တို့သည်ခိုင်ခံ့သောမြို့သို့ဝေ၍နေကြ၏လူအပေါင်းတို့သည်ယောရှုရှိရာမက္ကဒါတပ်သို့ငြိမ်ဝပ်စွာပြန်လာကြ၏ဣသရေလလူတစုံတယောက်ကိုအဘယ်သူမျှအပြစ်မတင်ရအငယ်22မှ29ယောရှုကလည်းလှိုင်ကောင်းကိုဖွင့်ပြီးလျှင်ထိုမင်းကြီး9ပါးတို့ကိုလှိုင်ကောင်းတဲကထုတ်၍ငါထောင်သို့ဆောင်ခဲ့ကြဟုမှားလိုက်သည့်အတိုင်းသူတို့သည်ပြု၍ယေရုရှလင်မင်းကြီးဟေဗြုန်မင်းကြီးယာမုတ်မင်းကြီးလာခိရှမင်းကြီးဧဂလုန်မင်းကြီး9ပါးတို့ကိုလှိုင်ကောင်းတဲကဆောင်ခဲ့၍ယောရှုထံသို့ရောက်ပြီးမှယောရှုသည်မိမိနှင့်အတူစစ်ချီသောဗိုလ်မင်းတို့နှင့်ဣသရေလလူအပေါင်းတို့ကိုခေါ်လျင်ချင်းလာကြဤမင်းကြီးတို့၏လေကုပ်ပေါ်၌ခြေကိုတင်ကြဟုဗိုလ်မင်းတို့အားဆိုသည့်အတိုင်းသူတို့သည်ချင်းလာ၍ထိုမင်းကြီးတို့၏လေကုပ်ပေါ်၌ခြေကိုတင်ကြ၏ယောရှုကလည်းတင်တို့တိုက်ရသောရန်သူအပေါင်းတို့ကိုထာဝရဘုရားသည်ဤကဲ့သို့ပြုတော်မူမည်ဖြစ်၍မကြောက်ကြနှင့်စိတ်မပြည့်ကြနှင့်အာယူ၍ရဲရင်ချင်းရှိကြလော့ဟုဆိုပြီးမှထိုမင်းကြီးတို့ကိုဓာနှင့်ကွပ်မျက်၍တစ်ပင်9ပင်တို့၌ဆွဲထားလေ၏ညဦးတိုင်အောင်တစ်ပင်၌ဆွဲထားပြီးမှနေဝင်ချိန်ရောက်သောအခါယောရှုစီရင်သည့်အတိုင်းတစ်ပင်မှချပြီးလျှင်သူတို့ပုန်းလျက်နေရာလှိုင်ကောင်း၌ပစ်ထား၍လှိုင်ကောင်းဝပေါ်မှကြီးစွာသောကြောက်တို့ကိုစုပုံကြ၏ထိုကြောက်ပုံသည်ယနေ့တိုင်အောင်ရှိ၏အငယ်28မှ34ထိုနေ့၌ယောရှုသည်မက္ကဒါမြို့ကိုတိုက်ယူ၍မြို့နှင့်မင်းကြီးကိုဓာနှင့်လှုပ်ကြံပြီးလျှင်မင်းကြီးနှင့်တကွမြို့သားအပေါင်းတို့ကိုတယောက်မျှမကြံကျွင်းရဘဲရှင်းရှင်းဖျက်ဆီးလေ၏ယေရိခေါမင်းကြီးကိုပြုတကဲ့သို့မက္ကဒါမင်းကြီးကိုပြုသည်ထိုနောက်ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွမက္ကဒါမြို့မှလိဗနမြို့သို့ချီသွား၍တိုက်သဖြင့်ထာဝရဘုရားသည်ထိုမြို့နှင့်မင်းကြီးကိုဣသရေလလူတို့လက်၌အပ်တော်မူ၍မြို့နှင့်မြို့သားအပေါင်းတို့ကိုတယောက်မျှမကြံကျွင်းရဘဲဓာနှင့်လှုပ်ကြံ၍ယေရိခေါမင်းကြီးကိုပြုတကဲ့သို့ထိုမင်းကြီးကိုပြုကြ၏ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွလိဗနမြို့မှလာခိရှမြို့သို့ချီသွား၍တပ်ချလျက်တိုက်ကြ၏ထာဝရဘုရားသည်ထိုမြို့ကိုဣသရေလလူတို့လက်၌အပ်တော်မူသဖြင့်ဒုတိယနေ့၌ရ၍လိဗနမြို့ကိုပြုတကဲ့သို့ထိုမြို့နှင့်မြို့သူမြို့သားအပေါင်းတို့ကိုဓာနှင့်လှုပ်ကြံကြ၏ထိုအခါဂေဇာမင်းကြီးဟောရန်သည်လာခိရှမြို့ကိုကူညီမည်ဟုလာသောကြောင့်ယောရှုသည်ထိုမင်းကြီးနှင့်သူ၏လူအပေါင်းတို့ကိုတယောက်မျှမကြံကျွင်းရဘဲရှင်းရှင်းလှုပ်ကြံလေ၏တဖန်ယောရှုသည်ဣသရေလလူအပေါင်းတို့တကွလာခိရှမြို့မှဧဂလုန်မြို့သို့ချီသွား၍တပ်ချလျက်တိုက်ကြ၏အငယ်35မှ43ထိုနေ့ချင်းတွင်ရ၍လာခိရှမြို့ကိုပြုတကဲ့သို့ထိုမြို့နှင့်မြို့သူမြို့သားအပေါင်းတို့ကိုဓာနှင့်လှုပ်ကြံ၍တနေ့ချင်းတွင်ရှင်းရှင်းဖျက်ဆီးကြ၏တဖန်ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွဧဂလုန်မြို့မှဟေဗြုန်မြို့သို့ချီသွား၍တိုက်ကြ၏ရသောအခါ
ဧဂလုန်မြို့ကိုပြုတကဲ့သို့ထိုမြို့နှင့်မင်းကြီးကို၎င်းထိုမြို့နှင့်ဆိုင်သောမြို့ရှိသမျှတို့ကို၎င်းမြို့သူမြို့သားအပေါင်းတို့ကို၎င်းတယောက်မျှမကြံကျွင်းရဘဲဓာနှင့်လှုပ်ကြံ၍မြို့နှင့်မြို့သားအပေါင်းတို့ကိုရှင်းရှင်းဖျက်ဆီးကြ၏တဖန်ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွဒေဗိရမြို့သို့ပြန်လာ၍တိုက်ကြ၏ထိုမြို့နှင့်မင်းကြီးကို၎င်းထိုမြို့နှင့်ဆိုင်သောမြို့ရှိသမျှတို့ကို၎င်းရ၍ဓာနှင့်လှုပ်ကြံသဖြင့်မြို့သားအပေါင်းတို့ကိုတယောက်မျှမကြံကျွင်းရဘဲရှင်းရှင်းဖျက်ဆီးလေ၏ဟေဗြုန်မြို့လိဗနမြို့နှင့်မင်းကြီးကိုပြုတကဲ့သို့ဒေဗိရမြို့နှင့်မင်းကြီးကိုပြုတည်းထိုတို့ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားမှားထားတော်မူသည့်အတိုင်းယောရှုသည်တောင်ပေါ်အရပ်တောင်မျက်နှာအရပ်ဂျိုင်းတဲအရပ်စမ်းရွေတွင်အရပ်ရှိသမျှတို့နှင့်တကွမင်းကြီးအပေါင်းတို့ကိုလှုပ်ကြံ၍အသက်ရှင်သောသူတယောက်မျှမကြံကျွင်းရဘဲရှင်းရှင်းဖျက်ဆီးလေ၏ကာဒေရှဗာနာမြို့မှဆ၍ဂါဇမြို့တိုင်အောင်၎င်းဂေါရှင်ပြည်တစ်လျှောက်လုံးနှင့်တကွဂိဗောင်မြို့တိုင်အောင်၎င်းလှုပ်ကြံ၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်ဣသရေလအမျိုးဘက်မှစစ်တိုက်တော်မူသောကြောင့်ထိုပြည်များနှင့်တကွမင်းကြီးအပေါင်းတို့ကိုတခါတည်းအောင်လေ၏ထိုနောက်ယောရှုသည်ဣသရေလလူအပေါင်းတို့နှင့်တကွဂိလဂါလတပ်သို့ပြန်သွား၏